ဂျာမနီမိသားစုဝင်ကြီးဟောင်းဖရန်စစ်ကာဂစ်ဖီဟာအင်အားကားတွေမြင့်တက်လာနေတဲ့မြို့တော်မှာအင်အားသစ်တွေစောက်လုံမှုမြင့်တင်ဆောင်ရွက်မဲ့အစီအစဉ်တစ်ခုနဲ့ဘာလင်မြို့တော်ဝင်အဖြစ်ဒီဇင်ဘာလ22ရက်အင်္ဂါနေ့ကရွေးချယ်တင်မြှောက်ခံခဲ့ရပါတယ်အန်ဂျလာမာကယ်ရဲ့2018ကနေ2022ခုနှစ်ကြာညွန်ပေါင်းအစိုးရမှာတာဝန်ထမ်းဆောင်ခဲ့တဲ့ Social Democratic Giffey ဟာပြီးခဲ့တဲ့ဆယ်စုနှစ်နှစ်ခုအတွင်း SPD ထိန်းချုပ်မှုအောက်ကဘာလင်ကိုဦးဆောင်ခွင့်ရလာတဲ့ပထမဆုံးအမျိုးသမီးဖြစ်ပါတယ်။ဘာလင်ရဲ့ပါလီမန်လွှတ်တော်အတွင်းမြို့တော်ဝင်အတွက်မဲပေးရွေးချယ်ခဲ့ရမှာ Giffey ဟာထောက်ခံမဲ84မဲ၊ကန့်ကွက်မဲ52မဲနဲ့ကြားနေမဲ2မဲဖြင့်အနိုင်ရရှိခဲ့ပါတယ်။သူမရဲ့ပါတီဟာစက်တင်ဘာလ26ရက်ကဒေသဆိုင်ရာရွေးကောက်ပွဲတွေမှာပထမဆုံးပန်းဝင်ခဲ့ပြီးအထွေထွေရွေးကောက်ပွဲတွေမှာလည်းထိတ်ဆုံးကဥဆောင်နိုင်ခဲ့တဲ့ Social Democrat များအတွက်မင်္ဂလာရှိတဲ့ညမှာ Oles Shows ကိုအဓိပတိအသစ်ဖြစ်လာစေခဲ့ပါတယ်။အသက်43နှစ်အရွယ် Giffey ဟာလက်ဝဲစွန်းလင့်ကာပါတီနဲ့မမေးဖွဲ့ပြီးနှစ်စဉ်နေထိုင်သူဥယျာဉ်တိုးပွားလာနေတဲ့မြို့တော်တွေမှာလူနေအိမ်အပေါင်း2000ကို2030ခုနှစ်မှာအပြီးဆောက်လုပ်ဖို့အတူတကွ၎င်းတို့ဘာသာအစီအစဉ်ချမှတ်ခဲ့ပါတယ်။အင်္ဂါနေ့ကပါတီတွေစုပြီးလက်မဲ့ရေးထိုးထုတ်ပြန်တဲ့မူဝါဒဆိုင်ရာလမ်းပြမြေပေါ်မှာတန်ဖိုးနဲ့အိမ်ယာတွေအပါအဝင်တိဆောက်ရေးအသစ်တွေကိုအစိုးရပုတ်ကလေးကပူးပေါင်းလှုပ်ဆောင်ဖို့တိုက်တွန်းထားပါတယ်။ရွေးကောက်ပွဲနဲ့တရက်တည်းပြုလုပ်တဲ့အလွတ်တဘောဆန္ဒခံယူပွဲမှာအများစုရရှိခဲ့တဲ့အဆိုပြုချက်ဖြစ်တဲ့စုပေါင်းမြေပိုင်ရှင်တွေရဲ့မြေယာသိမ်းယူမှုဖြစ်နိုင်ခြေကိုအကဲဖြတ်ဖို့အတွက်ကော်မရှင်တရက်ဖွဲ့စည်းဖို့အစိုးရတက်ကဆုံးဖြတ်ခဲ့ပါတယ်။မဲဆန္ဒရယူဖို့အတနာခံတောင်းဆိုမှုအောင်မြင်ပြီးတဲ့နောက်ပိုင်းအင်ယာပိုင်ဆိုင်မှု3000ကျော်ရှိတဲ့အင်ချမ်းမြေကုမ္ပဏီတွေကိုဆန့်ကျင်ဖို့56ရာခိုင်နှုန်းကထောက်ခံပေးပေးခဲ့ကြပါတယ်။ရပ်ပေါင်းတရာအတွင်းဖွဲ့စည်းမဲ့ကော်မရှင်ဟာဆန္ဒခံယူပွဲရလဒ်ကိုအကောင့်ထဲပို့ဖို့ဖြစ်နိုင်ခြေနည်းလမ်းများနဲ့အခြေအနေတွေကိုပြန်လည်သုံးသပ်ဖို့ဖြစ်တယ်လို့ညော့မောင်းအဖွဲ့ရဲ့သဘောတူညီချက်အရသိရှိရပါတယ်။အထူးသဖြင့်ပေးဆောင်ရမယ့်အာမခံစည်းမြင့်မားမှုကြောင့်ပိုင်ဆိုင်မှုတွေကိုသိမ်းယူခြင်းကနည်းလမ်းမကျဘူးလို့မြို့တော်ဝင်အစ်စ်ကပြောကြားခဲ့ပါတယ်။အစိုးပြုချက်ကိုထောက်ခံသူတွေကအစိုးပါကုမ္ပဏီပိုင်အင်ချမ်းမြေတွေကိုအများပိုင်းအဖြစ်လွှဲပြောင်းလိုက်ပါကအင်ငှားရန်ကဈေးနှုန်းတွေကိုပုံမထိန်ချုပ်နိုင်မှာဖြစ်ကြောင်းပြောဆိုကြပါတယ်။ဘာလင်ဟာပါရီတို့လန်ဒန်တို့ထက်နေထိုင်စည်းတက်တာပေမဲ့2009ခုနှစ်ကနေ2009ခုနှစ်အတွင်းအင်ငှားကဈေးနှုန်းတွေ85ရာခိုင်နှုန်းတိုးမြင့်လာခဲ့ပါတယ်။အခုလိုအင်အားစည်းတွေမြင့်မားမှုက80ရာခိုင်နှုန်းအင်ငှားတွေဖြစ်ကြတဲ့မြို့နယ်လူထုအပေါ်ကြီးကြီးမားမားတက်ရောက်စေပါတယ်။